ကျွန်တော်တို့ဆွဲမယ်ဆိုလို့ရှိရင်ဥပမာပေါ့နော်ဒီမှာဒီမှာ vertical line center line တစ် line ယူမယ်ပြီးဒီဘက်ချမ်းပဲဆွဲမယ်ပြီးလို့ရှိရင်ဒီဘက်ကို mirror ခေါင်းလိုက်ရင်လည်းရတယ်ပေါ့နော်အဲ့တော့အခုကတော့ဒီနော်ဘယ်ရောညာကိုဒီနော်အကုန်လုံး mirror မခေါက်ဖ ೇನೆ ဆွဲပေးထားလိုက်တယ်နော် point နေနော်တသမတွေနဲ့ပြထားတယ်ဒါဆိုရင်ကျွန်တော်တို့ unit ကို decimal နဲ့ပေးရတော့မယ်နော်ကိုဆွဲမဲ့ပုံရဲ့အနေထားပေါ်မူတည်ပြီးတော့မှနော် decimal နဲ့ပေးရမယ်ဒါလေးဆိုရင်နော် fractional ပေါ့ဒါဆိုအပိုင်းကဏ္ဍတွေပါနေတဲ့အတွက်ကြောင့်မို့လို့ unit ချိန်တဲ့အခါမှာ fractional နဲ့ပေးရပြီးတော့ခုဒီပုံဆိုရင်တော့ decimal နဲ့ပေးရမှာပေါ့နော်ဒါဆိုရင်ကျွန်တော်တို့ကအရင်ဦးဆုံးနော်ဒါအကုန်ချိန်ပြီးသားဆိုတော့နော်တခါတည်းကျွန်တော်တို့ပုံမဲ့အရင်ဆွဲလိုက်မယ်နောက်ပုံလေးကြမှာနော် drawing လေးကိုခေါ်ပြီးတော့မှကျွန်တော်တို့အသစ်ပြန်စပြီးတော့ဆွဲလိုက်မယ်ဒါလေးအရင်ဆွဲကြည့်လိုက်မယ်နော်ဒါလေးဆွဲလိုက်မယ်ဒါဆိုရင်ကျွန်တော်တို့ကအရင်ဦးဆုံးစက်ဝိုင်းလေးနဲ့လုံးဆွဲရမှာပေါ့နော် 0.5 radius 0.5 ရှိတာနဲ့လုံးဆွဲမယ်နော်ပြီးလို့ရှိရင်သူ့ရဲ့နောက်အပြင်တဝိုင်းကဘယ်လောက်ရှိတော့ radius ဘယ်လောက်ရှိမလဲဒီဘက်မှာပြထားနော် radius 1နော် 0.5 radius ရှိတာစက်ဝိုင်းတစ်ခုဆွဲမယ်ပြီးရင် radius 1ရှိတာဒီဘက်တစ်ခုနဲ့စက်ဝိုင်းတစ်ခုဆွဲမယ်နော်ပြီးရင်အလဲကောင်မှာ center မှာပါရှိတော့ radius 1.25 ရှိတဲ့စက်ဝိုင်းဆွဲမယ်ပြီးရင်ဒီဘက်အခုမှပါဆွဲလိုက်မယ်ဒီဘက်တစ်ခုရဲ့စက်ဝိုင်းရဲ့အကျယ်ကနော်ဒီစက်ဝိုင်းတစ်လုံးရဲ့အကျယ်ကဘယ်လောက်လဲ radius 2ပေါ့နော်ပြီးရင် trim လိုက်ရုံပဲဒါပဲနော်ဒါဆိုရင်ကျမတို့ကအရင်ဦးဆုံးဒါတွေကကျမတို့ချိန်ပြီးသားလေးဆိုတော့နောက်တစ်ပုံကျမှပဲအသစ်နော် unit limit unit တွေဒီ text style တွေ dimension style တွေအသစ်ဝင်လိုက်မယ်ဒါလေးကိုဒီဟာလေးကြည့်ပြီးတော့ဆွဲမယ်ဒါမှမဟုတ်ရင်ဒီရှေ့ကဒါလေးကြည့်ပြီးတော့ဆွဲလို့လည်းရပါတယ်ဒါဆိုရင်အရင်ဦးဆုံးစက်ဝိုင်းဆွဲမယ်ဆိုတော့ C under click ချက်ပေးမယ်ဘယ်လောက်တော့ radius ဘယ်လောက်တော့ကျမတို့က radius 0.5နော်under မနေလည်းရတယ်နော်ကျွန်တော် diameter ဆိုရင်တော့ပြောင်းအောင်မှာဒါကတော့ radius ပို့ပြီးတာ 0.5 under နော်စက်ဝိုင်းတစ်လုံးရမယ်ပြီးရင်သူ့ရဲ့အကွာမှာဘယ်လောက်ရှိလို့ကျွန်တော်တို့ကunder လေးနှိပ်လိုက်ပြီးတော့မှဒီကနေဘယ်လောက်တော့ 3.25 နော်သူကပြီးလို့ကျွန်တော်တို့လုပ်လိုက်မယ်ကျွန်တော်တို့ကပြီးမှဒါလေးပြန်ဖြတ်လိုက်မယ်နော်ပြီးတော့အမှတ်တစ်ခုထားလိုက်မယ်ပြီးရင်ဒီဘက်ကလည်းဘယ်လောက်ပဲတော့ 3.25 နော်ပြီးရင်ဒီဘက်မှာဘယ်လောက်ဆွဲမလဲ circle တစ်လုံးဆွဲမယ် C under ဘယ်လောက်တုံးဆိုရင် 0.5 under ပြီးရင်နောက်ထပ်စက်ဝိုင်းဆွဲမယ်ဘယ်လောက်တုံး1 radius ရှိတာနော်ဒီမှာတစ်လုံးဒီမှာတစ်လုံး C ပဲဆိုတော့ကျွန်တော်တို့ under တစ်ချက်ကောက်သုံးဖို့ space bar တစ်ချက်ပုံလိုက်မယ်ဘယ်လောက်တုံး first center point ပေးမယ်ပြီးရင်1 under ဒီဘက်မှာလည်း space bar တစ်ချက်ပုံလိုက်ရင်တော့နော်ရှေ့ဆက်သုံးနေတယ်ကျွန်တော်တို့ဒီ3လက်စ command လေးနဲ့ဆက်ဝင်မယ် circle လေးနဲ့ဆက်ဝင်လာမယ် center point ပေးမယ်ကလစ်လိုက်မယ်ပြီးရင်1 under ဟုတ်ပြီနော် center မှာရှိတဲ့ circle ကဘယ်လောက်တော့ 1.25 space bar တစ်ချက်ပုံလိုက်မယ်ဒီမှာ 1.25 under အဲ့တော့ပြီးရင်နောက်တစ်လုံးကဘယ်လောက်တော့2 radius 2ရှိတယ် space bar တစ်ချက်ပုံမယ်နော် center point ပေးမယ်2 under ဟုတ်ပါပြီနော်ဒါဆိုရင်နောက်တစ်ခုကကျွန်တော်တို့ကဗာလေးရှိတော့ဒီဘက်မှာတန်းကျပ်မြင်းလေးတွေဆွဲထားတယ်နော်တန်းကျပ်မြင်းလေးဆွဲဖို့ဆိုရင်ဗာပေးမယ်နော် L under ပေးပြီးတော့မှကျွန်တော်တို့လိုချင်တာကနော်ဟိုလိုချင်တာတန်းကျပ်ဆိုတဲ့အတွက်ကြောင့်မို့လို့ shift right click လေးဖိလိုက်မယ်နော်တန်းကျပ်ကိုဒီမှာပေးဒါမှကျွန်တော်တို့ကအမှန်ပါပေါ့ဒီမှာတစ်ဖာတန်းကျပ်လို့ပေါ်လာရင် okay ပြီဒီဘက်ကလည်းတန်းကျပ်မယ်ဆိုတော့ shift right click တန်းကျပ်ဒီဘက်မှာနော်တစ်ဖာတန်းကျပ်ဆိုရင်မှန်သွားပြီနော် space bar တစ်ချက်ပုံမယ်နောက်ထပ် L မဲဆိုတော့ space bar တစ်ချက်ပြန်ပုံမယ်နော်နောက်ထပ်ကကျွန်တော်တို့ကတန်းကျပ်ဆိုတော့ shift right click နော်တန်းကျပ်ဒီမှာတစ်ဖာတန်းကျပ်ဟုတ်ပြီဒီဘက်မှာလည်းလိုချင်တာဆိုတော့ shift right click တန်းကျပ်ဒီဘက်မှာတန်းကျပ်ပြီးတော့ space bar တစ်ချက်ပုံမယ်နောက်ထပ် L မဲ shift right click တန်းကျပ်ဒီမှာတစ်ဖာတန်းကျပ်လို့ပုံရင် okay မယ်ဒီမှာလည်း shift right click တစ်ဖာတန်းကျပ်ဒီမှာ okay ပါပြီနော်ဟို space bar တစ်ချက်ပုတ်ပြီးထွက်မယ်ဒီပြန်ဝင်မယ်ပြီးတော့ shift right click တန်းကျပ်ဒီမှာတစ်ဖာတန်းကျပ်ဆို okay ဒီဘက်ကလည်းနော်ဒီတိုင်းဆိုရင်ကျွန်တော်တို့မှားမှာ quadrant တွေပဲပေါ်ရင်တော့အဆင်မပြေဘူး line မှားတယ်ပေါ့ nearest လည်းမဟုတ်ဘူးနော်ကျွန်တော်တို့တန်းကျပ်ဝယ်လို့တင်တယ်ဆိုတော့ shift right click တန်းကျပ်ဒီမှာတစ်ဖာတန်းကျပ် okay နော် space bar တစ်ချက်ပုတ်ပြီးထွက်လိုက်မယ်ဒါဆိုကျွန်တော်မလိုတဲ့ဟာတွေဖြတ်မယ်ဒီ line ကမလိုဘူးဒီ center line လည်းမလိုဘူးဒါဆိုရင်မလုပ်တော့နော်ကျွန်တော်တို့ကနော် trim တော့မှာပေါ့နော် trim တော့မှာသူပုံမှန်လေးရအောင်ဒါဆိုရင် 3R under နဲ့ချက်ကောင်းမယ်မလိုပါလေဘာလို့မလို့
ကျမတို့က trim မယ် trim မယ် trim မယ် trim ဟုတ်လားဒီရပါနောက်ထပ်ဘယ်လောက်မလို့ dimension ဆိုတော့ဒီတိုင်းနေနေရတဲ့သွားလိုက်မယ်နော်ဒီကနေကျမတို့ကဒီချီကိုဘယ်လောက်လို့ 3.25 နောက်တစ်ခုဆိုတော့ပြေးသွားမယ်နော်ဒီကနေဒီချီဘယ်လောက်လို့3.25 နော်နောက်ထပ်စာကင်လေးတွေကို dimension ထုတ်မယ်ဆိုတော့ဒီကနေရမယ်ဒီကနေသွားလိုက်မယ်နော်အဲဆိုရင်ဒီကဘယ်လောက်လဲဆိုရင်1နော်ဒီပါတစ်ချက်ပုံမယ်ဒီထိုးရနော်တူကိုလည်းဆွေးပါတစ်ချက်ပုံမယ်တူကိုလည်းနော်နောက်ထပ်ဒီလိုလုပ်သွားမယ်နော်ဒါဆိုရင်တူနဲ့တူနဲ့တူပဲနော်မထိုးရင်လည်းဒါပါပဲထိုးမထိုးလည်းစင်ပြေပါနဲ့အဲဆိုရင်ကျွန်တော်တို့ဆွဲနေတဲ့ပုံလေးကိုစင်ပြီးပြင်းနေပြီးသွားပြီနော်ဒီလိုလိုကျွန်တော်တို့ဒီဟာလေးတွေကိုပြန်ပြီးနေရာရွှေ့ခြင်းနဲ့ဆိုရင်သူကလစ်တစ်ချက်ထောက်ပြီးဒီလိုနေရာလေးကနေကန်ပြီးတော့မလုပ်လို့ရတော့ရွှေ့လို့ရတယ်လှည့်လို့လည်းရတယ်နော်ဒီရွှေ့လို့ရပါတယ်နော်ဒါဆိုရင်ပုံလေးကိုပြီးသွားပြီနော်ဒါလေးပြန်ပြီးလိုက်ဆွဲကြည့်ပါအားလုံးကိုကျေးဇူးတင်ပါတယ်